ပြောမယ်ဆိုလို့ရှင်မေးလျော်နေရမှာပေါ့။ဟိုတိုင်းပြည်မှာရှုပ်ထွေးပေါင်းများစွာကြားထဲမှာလူတွေကမနေ့ကရုံးကန်နေရတာပါ။အခုဆိုရင်လည်းဘယ်တော့မှကိစ္စမျိုးပေါ်လာတယ်ပေါ့လေ။ဆိုတော့အားလုံးကဟိုပြောမယ်ဆိုအကျဉ်းချက်ထဲမှာအကျက်ထဲမှာရုံးကန်နေကြတာပါ။ဟိုအခုလိုမျိုးသူတို့စိတ်ထဲမှာသူတို့ကမေးလျော်ကန်နေလို့ထင်တဲ့ခင်ချင်းမှာပုံစံကောင်းချင်းမိပါတယ်။ဒါကြောင့်လည်းဒီလိုကန်ပိန
ဟိုပြောမယ်ဆိုရင်လူတိုင်းဟာဟိုကိုယ်ဒုက္ခနဲ့ကိုပေါ့နော်ကိုယ်ဝင်ကျင်မှာကိုမနေဟိုနိုင်ငံရေးအရာရောပြည်သူတွေဆိုရင်လည်းစာဝတ်နေအရာရောဟိုအမှုပညာသမားတွေဆိုလည်းကိုယ်အမှုပညာလောကအတွက်ပေါ့နော်အားလုံးဟာရုန်းကန်နေရတဲ့အချိန်မှာလူရုန်းကန်နေတဲ့အခါမှမလို့ဟိုခုနပြောလို့မျိုးကိုယ်ဒုက္ခကိုရုန်းနေတဲ့အခါမှာသူများဒုက္ခကိုဟိုပြောမယ်ဆိုရင်မေ့သလိုဖြစ်နေတယ်ပေါ့တကယ်ဆိုမမေ့ပါဘူးဒီကြမ်းရှင်းနိုင်ငံချင်းသားတွေကိုလည်းအမြန်ဆုံးလွတ်မြောက်စေချင်ပါတယ်လွတ်မြောက်ပေးဖို့လည်းနိုင်ငံတော်သမ္မတကြီးကိုတောင်းဆိုချင်ပါတယ်ပြောမယ်ဆိုလို့ရှိရင်လက်ရှိနိုင်ငံရေးအကျဉ်းသားဆိုတဲ့တိုင်းရင်းသားတွေပါတယ်ဟိုနောက်တစ်ခုကဟိုအချောင်းမျိုးမျိုးကြောက်ပေါ့နော်ခေါင်းစဉ်မျိုးနဲ့ဒီဖန်ဆီးခံထားရတဲ့သူတွေရှိတယ်ဒါပေမဲ့ဘယ်လိုဖြစ်ဒီလူတွေကတခိုးချဖို့တွေမဟုတ်ဘူးခိုးဆိုးလို့ရတဲ့သူတွေမဟုတ်ဘူးဒီနိုင်ငံမှာရှိတဲ့တိုင်းရင်းသားတွေပဲကိုယ့်ရဲ့အမြင်မတူလို့ဒါဟိုပြောမယ်ဆိုရင်နိုင်ငံရေးအကျဉ်းသားဆိုတဲ့ခေါင်းစဉ်အောက်ကနေပြီးတော့ဟိုပုံစံမျိုးမျိုးနဲ့ဒီထောင်ထဲရောက်သွားကြတယ်ပေါ့နောက်ဒီလူတွေအားလုံးကနိုင်ငံကိုကောင်းကျင်လို့သူတို့အမြင်နဲ့သူတို့ဒါရက်တည်ကြတဲ့သူတွေပါဆိုတော့နိုင်ငံတော်ရှေ့ဆက်ပြီးတော့မြို့သားရင်ကြားစီရောတိုင်းပြည်ရင်းချမ်းရောဖြစ်နေတယ်ဆိုလို့ရှိရင်တော့ဒီလူတွေအကုန်လုံးလွတ်မြောက်ပေးတင်ပါတယ်ပြီးတော့သူတို့ရဲ့ဆန္ဒကိုလည်းဟိုဘာပြောဟိုညှိနှိုင်းလို့ရပါတယ်ညှိနှိုင်းပြီးတော့ပြောတင်တယ်လို့ထင်ပါတယ်ဘာကြောင့်လဲဆိုတော့ဟိုနိုင်ငံအကျဉ်းသားတွေအားလုံးဟာနိုင်ငံကိုကောင်းစေခြင်းလို့ကိုယ်ပုံစံနဲ့ကိုဖော်ထုတ်ရင်းနဲ့ဒီလိုမျိုးထောင်ထဲရောက်သွားလို့ကျွန်တော်တို့ယူဆပါ